အပြင်ကားလူအပိုင်းတကြည်အေသူ့ကိုမမျှော်လင့်ပဲလက်ထပ်ပွဲခမ်းမအပဝ၌ရုတ်တရက်ပေါ်လာသည်ကိုကျမတွေ့လိုက်ရ၏လူပရိသတ်ကြား၌အထူးသဖြင့်အခုလိုပြိုးပြတ်ဝင်းလက်သောပရိသတ်ကြားမ၌သူ့ကိုတွေ့လိုက်ရလိမ့်မည်ဟုကျမမမျှော်လင့်ခဲ့သူလည်းပိုးတိုက်ပုံဘန်ကောက်လုံးကြီးနှင့်တည့်ရက်စွာရှိသည်မို့အနှဲငယ်စိတ်ချမ်းသာရသည်သူ့နှဖူးပေါ်၌မူဖီးတင်လိုမပိပြသောစံစားတစသည်ကြမြင်ကြနေသည်ထုံးစံအတိုင်းလူအများကိုရှံ၍ကြည့်ပြီးမှကျမကိုသူမြင်တွေ့သွားပါသည်သူ့မျက်လုံးများကြည်လဲလာပြီးကျမထံရာထောင်စိုးလဲကြတိုင်ခွေသောစပွဲသို့တန်တန်မတ်မတ်လာပါသည်တစ်ချက်မျှလည်းပြုံးလိုက်ပါသည်သည်ကျွန်တော်ထိုင်တော့မယ်နော်ဟိုရင်ရင်ကျေကျေသူကခွင့်တောင်းလိုက်ရင်တော့ကျမသည်ပြုံးလိုက်မိပြီရပါရဲ့ရှင်ဟုခက်စင်းစင်းဆိုလိုက်သည်သူကဘသူမှမထိုင်ခြင်းသဖြင့်လက်နေတော့ကျမစပွဲမှထိုင်ကုန်ကိုလိုလိုချင်းချင်းထိုင်ပါသည်လက်ထပ်ပွဲမှလိုမဟုတ်ဘဲခရီးပန်းလာသူအခုမှနားခုရသလိုပြေရော့စွာစပွဲပေါ်တရောင်စိတ်ထောက်၍ထိုင်ပါသည်ပြီးတော့မနေ့ကပင်သူနဲ့ကျမစုံခဲ့သေးသလိုရင်းနှီးစွာပင်တစ်ချက်ပြုံးပြလိုက်ရင်အေးအေးကိုကျွန်တော်တွေ့ချင်နေတာကြပြီဟိုစကားဆလီသည်မိတ်ဆွေဟောင်းတွေပဲပြီးတော့ဆွေမျိုးတွေတောင်တော်သေးတာဟိုကျမကညင်သာစွာပြောလိုက်သည်ကိုသူကကြည်ကြည်လင်းလင်းပြုံးရနေသည်ဘာမှမပြောပါရှင်အိမ်ကိုလာနိုင်သားပဲပြီးတော့နုနုတို့တားအမိကိုအေးအိမ်မှာခေါ်ထားတာလည်းသိပါတယ်ကျေးဇူးလည်းတင်ပါတယ်အေးရဲ့ကျွန်တော်ပြောချင်တာတွေလည်းအများကြီးပဲဘယ်ကစပြောရမှလဲမသိဘူးအင်းလေဒီနေရာကတိတ်စကားပြောလို့ကောင်းတဲ့နေရာတော့မဟုတ်ဘူးထင်ပါရဲ့ဒါပေမဲ့အခုမှပဲတွေ့ရတော့လဲဘယ်တက်နိုင်မလဲဟုတ်တယ်ကျွန်တော်လဲအင်းရလေးဟိုတယ်ဆိုတာတက်ရောက်ဖူးတာမဟုတ်ဘူးစောင်းဥပဒန်းတို့အဖွဲ့ဆိုလို့လာနားထောင်တာစောင်းဥပဒန်းနဲ့လဲတွေ့ချင်လို့ကျမတို့စကားခဏပြတ်နေပြီးကျမကမကျင်နဲ့နိုင်တော့အကြောင်းကိုပြန်၍ကောက်လိုက်ပြန်သည်ရှင်အိမ်ကိုလာနိုင်သားပဲနုနုရှင်အိမ်ပေါ်ကဆင်းလာတာ10နှစ်ကျော်ပြီရှင်တကားမလိုက်မလာဘူးရှင်သားလေးကိုလည်းရှင်မမြင်ဘူးတာကြပြီမဟုတ်လားသူဒီမြို့မိုင်းတော်မျက်နှာနဲ့ဘာမှပြမပြောပဲနေပါသည်ထိုခဏ၌တီဝိုင်းမှအချစ်တခြင်းတစ်ပုဒ်ကျေလောင်စွာထွက်ပေါ်လာသည်ကျမသည်ဘယ်သူ့ကိုမှမသိအာနာတော်ပြီးတခြင်းစကားပြောရက်လိုက်သည်တခြင်းတန်ပို၍ကျေလောင်လာသည်တဖြည်းဖြည်းပြည့်ကျက်လာသောပရိသတ်တို့သည်နေကင်းကြောင်တော်မှပင်တလက်လက်တောက်ပနေလေ၏သူတို့သာသူတို့သမီးတို့က12နှစ်ထုံးမှလာမှာဟိုညာဘက်စပွဲမှာမိမဝဝဤပြောတဲ့ကိုကြားလိုက်ဤအခုမှ10နှစ်ရှိသေးတယ်အမစိန်လဲကောက်အောင်မယ်ဆိုအခုဟာကဧခန့်ချင်းတတ်တတ်ပေါ့နော်ပစံတက်နိုင်တော့လဲချက်ရှင်တိုင်းချဲလို့ရတာပေါ့နှင်းစီတွေရောတက်ခွာတွေရောလှိုင်းနေတာပဲဟောင်ကောင်ကမာတာတယ်ဖိတ်စာတော့အင်္ဂလန်မှာရိုက်တာစိန်တွေကတော့အမေရိကကတယ်တီဝိုင်းမှာတချင်းတန်ဒီရုပ်ချီးပင်မကျေလောင်တော့ပဲပရိသတ်ဆူညာတဲ့အလယ်မှာမြိုင်လူလူရှိနေပြန်သည်ရေမောတန်မှာဖန်ခွက်တယ်လိမ္မော်ရင်ငဲ့တယ်များစကားလူရက်ပြောတယ်များရောနော်ထွက်ပေါ်လာသည်အေးကညနေ၄နာရီထိဒီမှာထိုင်နေမယ်စိတ်ကူသလားသူတို့လိုလေဟုသူကရုတ်တရက်မေးပါသည်ကျမအနေနဲ့တုံဆိုင်ပြီးမသိဘူးလေသူတို့သမီးအမေကကြောင်းနေပန်မို့လာရတာပဲရှင်ရှင်နဲ့လည်းခင်နေမဟုတ်လားကျမတော့6နာရီလုံးလုံးနေရမှလားမသိဘူး။လာပါ။ဟောဒီဘေးပေါက်ကနေထွက်ပြီးရေကူးကန်နာသွားရအောင်။မြင်ရတယ်မဟုတ်လား။ရေကလေးတွေကြီးလို့စိတ်အေးစရာ။တစ်ပင်အောင်မှဖြစ်ဖြစ်ထိုင်ရအောင်မှကျွန်တော်ပြောစရာရှိရဲ့အေးရဲ့။ကျွန်တော်ပြောမယ့်စကားကိုဟိုရုံကလို့မိတ်ဆွေတငယ်ချင်းလို့သဘောနဲ့နားထောင်ပါလား။ညီမဝန်ခွန်းနဲ့ညာပြီးကွဲခဲ့တဲ့ယောက်ျားတစ်ယောက်လို့သဘောမထားဘဲနဲ့ရင်။ကျမဒီမှန်တကားကြီးမှလှမ်းမြော့ကြည့်လိုက်ရင်သူပြောသလိုပင်အပြင်၌အေးချမ်းသာယာနေသည်ကိုတွေ့ရပါသည်ရေကူးကန်၌ပြည့်ရှံနေသောရေတို့သည်စိမ့်လဲ၍အသာအရာလှုပ်ရှားနေသည်တရိတ်တို့လည်းအေးမြလာပါသည်မှန်တကားကဖွင့်လို့မရတဲ့တကားဟုတ်ရဲ့လားမသိဘူးဖွင့်ကြည့်တာပေါ့ဟုသူထမီပြင်လေနေပါအောင်သူကလည်းကြောင်လိုက်တာဝင်လာတဲ့အပဝါကပြန်ထွက်လေရပါတယ်ဒါပေမဲ့ကျမစဉ်းစားနေသေးတယ်ရှင်ပြောသလိုတီမင်္ဂလာလက်ထပ်ခွဲခမ်းမကရှင်နဲ့ထွက်တော်ပြီးတစ်ပင်အောင်မှာကျမစကားသွားပြောခြင်းစိတ်ရှိရလားလို့ခုခမန်းခမ်းပြောလိုက်သည်စဉ်းစားအောင်လေခုသူကညင်သာစွာပြောပြီးစီဂရက်တောက်ဆပြုတ်လေ၏ကျမကမူလွန်ခဲ့သော15နှစ်ခန့်ကန
နုနုနဲ့သူတို့ချစ်ခဲ့ကြသည်ကိုသာစဉ်းစားမိ၏နုနုမှာမိမပီတာနှွေနောင်လာသူဖြစ်သည်သူ့ကိုစိတ်ခဏခဏကောက်တတ်၏ငိုရ၏မတိတတ်သူဟုရန်ထောင်၏တကယ်မချစ်ဘူးဟုဆွတ်ဆွဲ၏ကျမကပြေရပြေချောင်းပြောခဲ့ဘူးသည်နုကိုသူအမြဲတွေ့ကြည့်နေတာတွေ့ရရင်ပြောတာချစ်လို့မဟုတ်ဘူးလားသူ့မှာနုကြောင့်ဝမ်းနေရတယ်နုကြောင့်စိတ်ချမ်းသာရတယ်နုအလိုကိုလိုက်တယ်ဘာလို့သေးလဲနုနုကပြော၏သူစံဝဲမဖြစ်ဘူးလာကစားမလုပ်ချင်ဘူးတဲ့လူတော်တိုင်းမတိုးချင်ဘူးတဲ့တောပြန့်ပြီးခြံဆိုင်စားမယ်တဲ့ရှမ်းပြီးသွားရင်လည်းသွားမယ်တဲ့နုကရန်ကုန်မြို့ကြီးပေါ်နေခြင်းတဲ့သူဟုတ်တယ်နုရဲ့မမေလိုပဲအရာရှိကတော့ဖြစ်ချင်တဲ့နုရဲ့ကလေးတွေလည်းအထက်တန်းကြစီချင်တဲ့ပထမတော့ကျမတက်ပြင်းတာချရင်သူတို့ဘလို့စီစဉ်ကြသည်မသိနုနဲ့သူသည်ကောလိပ်မှာစာတင်နေရင်ပင်တပိုင်းတစားနေထွက်သွားကြ၏မရန်ကုန်၌နေထိုင်ကြ၏နုနုသားလေးမွေတော့ကျမသွားရေးကြည့်ပါသေးသည်သူတို့ပျော်ရွှင်ကြသည်လို့လည်းထင်ခဲ့ပါသည်သို့တော့သူတို့ပေါင်းတင်၍သုံးနှစ်မြတာကြာသည်နုနုသည်ကျမစီတယ်လီဖုန်းနှင့်လှမ်း၍စကားပြောသည်အေးရေနုသူနဲ့တော့မဖြစ်တော့ပါဘူးအေးနဲ့လာနေခြင်းနဲ့လက်ခံမလားနုအလယ်တန်းပြဆရာမအလုလျှောက်တာလဲရပြီဝင်လေနေမလားဘာဖြစ်ကြတာလဲဟုကျမကမေးလင်တော့မမေးပါနဲ့ကွယ်ဟုနုလည်းမဖြေတတ်တော့ဘူးဟုဆိုကတယ်လီဖုန်းခွက်ထဲ၌နုနု၏ရှိုက်တံများကိုသာကြားရလေသည်နုကျမနဲ့လာနေသည့်ဆယ်နှစ်ကျော်အတွင်းသူသည်တစ်ခါမှမလာရောက်ခဲ့ကြ။စာလဲလမ်းမရေးကြ။တယ်လီဖုန်းနဲ့လည်းစကားမပြောခဲ့ကြ။နုနုသည်ဖွင့်မပြောခဲ့တော့လဲသူလာခေါ်မိကိုစောင့်စားလျက်အချိန်ကုန်ခဲ့သည်ကိုကျမရေးမိရပါသည်။နုနုသည်မကြမ်းမလို့ဖြစ်လိုက်သေးသည်။အိပ်ပြက်စားပြန်နေမိုးဝေ၍လဲလိုက်သည်ဤ။တားငယ်ကိုဖက်၍နေမောနေသည်။နုနု၏မိဘများပြန်ခေါ်သည်ကိုလည်းမလိုက်နိုင်ကြ။ရှင်တခါမှလည်းမလာခဲ့ဘူးတွေ့ဖို့မကြိုးစားခဲ့ဘူးဟုကျမသည်လက်ထပ်ပွဲသို့ပြန်ရောက်လာလေ၏အဲ့ဒါကတော့ဇလန်းရဲ့တင်းငယ်လာတဲ့အစိပ်ပိုင်းလေးတစ်ခုသာဖြစ်တယ်ဟိုသူကထုံးစံအတိုင်းစာတန်ပေတန်နဲ့ပြောလေ၏ဟိုလူရှင်းတဲ့အခန်းဘက်ဖြစ်ဖြစ်သွားရအောင်လားအေးရဲ့တနေ့ကုန်ပြောရင်ပြောရမှာအခုတော့မသွားချင်သေးပါဘူးတော်ကြာစိတ်ပြောင်းသွားမှသွားရအောင်အခုလေဒီမှာထိုင်ပြီးပြောလို့ရတာပဲကျမတို့ကိုဘယ်သူမှလည်းကြည့်မနေပါဘူးလူတွေကသူတို့သားတို့သူတို့သမီးကိုသာကြည့်ကျင်တာပဲအမစင်ကတာဖြစ်ဖြစ်ဥပဒံစောင့်တိတာဖြစ်ဖြစ်ဟုတ်တယ်လေဒါပေမဲ့ကျွန်တော်ပြောချင်တဲ့စကားလည်းအရေးကြီးပါတယ်ဒီမင်္ဂလာဆောင်မှာဩဝါစာရွတ်တာတောင်အရေးကြီးအောင်မေသူတို့သားနဲ့သူတို့သမီးနဲ့ပို့အကျိုးပြုအောင်မေကျမကပထမအချိန်ပြုံးကဘာဖြစ်လို့လဲရှင်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကအချစ်ဆိုတာဘာလဲဆိုတာပြောပြမလို့ပေါ့ဒီမင်္ဂလာဆောင်တာနဲ့အင်မတန်တင့်တင့်ရှောက်ပတ်တဲ့ဘာသာရပ်ပဲမဟုတ်ဘူး။သူဒီတိုက်ပုံအင်ကြီးအိတ်ထဲမှာဖြူစင်ဖြူဖွေးစင်ကြဲသောလက်ကင်ဘွားတို့ကိုထုတ်ပြီးမျက်နှာကိုတုပ်သည်။ပြီးတော့ဘယ်တော့ကလာချတော်မှမသိသောလိမ္မော်ရီခွက်ကိုနှစ်ကြိမ်မြတ်တောက်ပြီးနှက်ခမ်းကိုလက်ကင်ဘွားနဲ့တုပ်ပြန်သည်။သူ့နှုတ်ခမ်းများပြေပြေလာပါသည်ကိုပထမဆုံးအချိန်တတိထားမိပြီး"ကျမအံ့ဩနေစေ"သူကအေးဆေးညီသက်စွာပြောသည်ကျွန်တော်နဲ့နုနယ်ကတော့ချစ်တယ်လို့ဆိုရမှာပေါ့တယောက်နဲ့တယောက်တွေ့ကျင်နေတယ်တွေ့ရရင်ပျော်ရွှင်တယ်မခွဲချင်တော့ဘူးလို့ထင်လာတယ်ခွဲရတဲ့အခါဝမ်းနေတယ်ပြန်တွေ့ကြဖို့စီစဉ်တယ်တယောက်ကိုတယောက်စိတ်ချမ်းသာအောင်ထားကျင်တယ်အနည်းဆုံးကျွန်တော်သဘောကတော့ဒီလိုပါပဲနုနုကတော့တိတ်မကျင်တတ်ဘူးဗျအများတကာရဲ့စိတ်ကူအများတကာရဲ့စကားကိုသူမလန့်နိုင်ဘူးဟုတ်နုနုထင်တယ်လူဘဝမှာသူနေခြင်းတဲ့ဘဝနဲ့ကျွန်တော်နေခြင်းတဲ့ဘဝမထင်ဟမိဘူးလို့ဆိုရမလားမထက်မိဘူးလို့ဆိုရမလားချမ်းမြေကလေးဝယ်ပြီးတစ်ပင်ပန်းမင်းကလေးတွေစိုက်ပြီးနေခြင်းတာကတော့ကျွန်တော်သဘောပါပဲမလိန်ခဲ့ပါဘူးလောကမှာဘာမှလည်းလိန်နေစရာမလိုပါဘူးလူတိုင်းလွတ်လပ်တာပဲဘသူ့ဘုံမှာမထိခိုက်ရင်မညီစွန်းရင်ကိုလှုပ်ချင်တာကိုလုပ်နိုင်ကြတာပါပဲဟုတ်တယ်ကိုလိုရာကိုအဖိုးပေးဝယ်ယူကြတာကတော့ဓမ္မတာပေါ့ကျွန်တော်လူကျင်တာကမများလာပေမဲ့အဖိုးကတော့ကြီးလာတယ်။ကျွန်တော်လူကျင်တာကမိန်းမနဲ့ကလေးအဖိုးအဖြစ်ပေးလိုက်ရတယ်။နုနုကိုနိုင်ကမှကျွန်တော်ဘက်သားမဟုတ်တာပဲကို။အေးကတော့တကူကောင်းဆန်တဲ့အတွေ့လို့ဆိုမယ်။လူတိုင်းဟာတကူကောင်းဆန်ကြတာပါပဲ။မတရားသဖြင့်တော်၎င်းတရားသဖြင့်တော်၎င်းပေါ့။ကျွန်တော်နုနုကိုအများကြီးချော့ပါတယ်ဗျာ။
မနက်မိုးလေးလိုငှက်ကလေးတွေတစ်ကိုင်းပေါ်ကအော်ကြာမြည်ကြတဲ့အခါလာနာထောင်စီခြင်းနဲ့နူနူကရေဒီယိုဖွင့်နေလမ်းလျှောက်သွားတော့ကြားအိမ်မှာကြာနေတွေဖွင့်နေတာပြခြင်းနဲ့တော်ဘဲတွေကြလာတာကိုပြခြင်းနဲ့တထောင်ကုန်းကဂျိုးမနဲ့တထောင်ကုန်းကဂျိုးဖို့နဲ့အပြန်အလှန်ခေါ်ကြထူကြတာကိုကြားစီခြင်းနဲ့နူနူကလမ်းလျှောက်ဝါသနာမပါဘူးသူကကိုပိုင်ကားမောင်းပြီးလဲလာခဲ့တဲ့သူကျွန်တော်ကြက်ချန်နဲ့အစာကျွေးနေတော့နူနူကအစိုးရပြည်နှံဝင်အရာရှိများခွင့်ယူကြတာနေပြောင်းကြတာတွေဖတ်နေတယ်ကျွန်တော်အစိုးရကလေးကပြောတာပဲကျွန်တော်ဟာဘယ်တော့မှနူနူဖြစ်စေခြင်းနဲ့လင်းသားမျိုးဖြစ်လာမယ်မဟုတ်ဘူးဆိုတာကျွန်တော်ပြောခဲ့ပါတယ်နူနဲ့မောင်နဲ့ယူကြရင်ဘယ်တော့မှတိတ်မပြောဘူးထင်ပါတယ်အခုလိုပဲချစ်နေကြတာပိုကောင်းပါလိမ့်မယ်လို့နူနူကငိုတယ်နူနူပဲလက်ထက်ခြင်းနဲ့ပြီးတော့အချစ်ဆိုတဲ့ပုံမြင်ဟာထိမ်းမြလက်ထက်ခြင်းမှာပြီးဆုံးတယ်လို့နူနူထင်တယ်။အများတကလည်းဒီလိုထင်ကြတယ်ထင်ပါရဲ့။ကျွန်တော်မသိဘူး။ဒါကြောင့်လဲထိမ်းမြလက်ထက်ခြင်းဟာအချစ်ရဲ့တင်ဆိုင်ပဲလို့စကားပုံတော်ပြုရကြတာပေါ့။ကြည့်ပါဦးဗျာ။အချစ်ဆိုတဲ့ပုံမြင်ဟာဘလောက်ကြီးကျယ်ခမ်းနားတယ်ဆိုတာမသိကြတဲ့အတိုင်းပဲ။မင်္ဂလာဆောင်တဲ့အမှုကိုအကြီးအကျယ်ပြုနေလိုက်ကြတာရက်ဆက်တယ်လို့ဆိုခြင်းစု။သူတို့လုပ်ပုံကအချစ်ဆိုတာကိုမတာချနေသလိုပဲနောက်ဆုံးဖြူးစုခြင်းပေါ့တကယ်တော့ထိမ်းမြလက်ထက်ခြင်းဟာအချစ်ဆိုတဲ့ကိစ္စရဲ့အလိုလိုဖြစ်လာတဲ့ကြံစီတွေးကြောနေစရာမလိုတဲ့တစိတ်တစိတ်သားရဲ့အပိုင်းစကလေးပါနူနူကတော့ကျွန်တော်နဲ့မယန်းကုန်းချံကိုလိုက်လာပြီးကလေးကအချစ်ကိစ္စကိုစိတ်ဝင်စားတော့ဘူးဟုထင်နေဗျာအချစ်ကိစ္စကတော့ဒုနှစ်ယောက်ပြီးပြီလူတွေတော့ထဲမှာလူတွေနဲ့တူအောင်ဝင်စားအောင်လူတွေအပြစ်မတင်အောင်လူတွေလက်ခံအောင်လူတွေချီးမွမ်းအောင်နေကြဖို့ပဲရှိတော့တယ်လို့ပြောရှင်းနေတယ်လို့ပဲအိမ်ကိုပထမဆုံးပြင်နေပြပြီးတော့ဧည့်သည်တွေခေါ်တယ်အလဟာတစကားထိုင်ပြောကြတယ်သူ့ဧည့်သည်တွေကကားနဲ့လာကြတယ်ကားပြီးတွေမှာရှင်ပေလို့စိတ်ညစ်ကြတယ်သူတို့ပြောတဲ့စကားကိုကျွန်တော်သိနားမလဲပါဘူးယာရူတက်တာတို့အိမ်ဆောက်ပြီးတန်ယုံငှားစားတာတို့ပေါ့ဘသူတွေဘာလုပ်နေကြမလဲကျွန်တော်မသိဘူးကျွန်တော်ကိုရဲကြတယ်စိတ်ဆိုးလို့ပြောတာမဟုတ်ပါဘူးကျွန်တော်ကိုရဲတာလဲကျွန်တော်ဝမ်းမနေပါဘူးသဘောထားချင်းမတူလို့ပဲထင်တာပါပဲကျွန်တော်ကတော့သူတို့ကိုမရဲပါဘူးအားလဲနာပါတယ်နားလဲဖို့လဲကြိုးစားတယ်နုနုရဲ့ဧည့်သည်တွေဟာနုနုကိုဝမ်းနေစေတယ်ကျွန်တော်အတွက်ရှက်စေတယ်ဧည့်သည်တွေပြန်သွားရင်ကျွန်တော်တို့ရံဖြစ်ရတယ်လင်မယားနှစ်ယောက်တယောက်အလိုတယောက်လိုက်ပြီးအေးအေးချမ်းချမ်းနေကြတာအပူပင်မရှိတာကိုကျွန်တော်တန်ဖိုးထားသလားနုနုကတိတ်ငယ်နေတယ်ထင်တယ်ညံပြင်းနဲ့ထင်နေပတ်စံစကားပစ္စည်းစကားပြောတယ်နုနုပင်မနဲ့ထင်ပါဆိုလို့ကျွန်တော်နဲ့အဖော်ကရင်ကလေးချမင်းချက်ကြတယ်ခြံထဲကဟင်းနေဟရက်တွေနဲ့ကြက်ဥပဲဦးနဲ့နွားတို့လည်းရွာထဲကစစ်စစ်ရတယ်နုနုကသာဝမ်းသာတယ်ကျွန်တော်ကတော့ဒီ၃နှစ်ခွဲလောက်နုနုနဲ့နေခဲ့ရတာပျော်စရာလို့ထင်မြဲပါပဲနုနုကသာဝမ်းနေတယ်ကျွန်တော်ကတော့ဒီ၃နှစ်ခွဲလောက်မှာနူးနူးနဲ့နေခဲ့ကြရတာပျော်စရာလို့ထင်မြဲပါပဲ။ရံမဖြစ်ကြတဲ့အချိန်ကလည်းရင်တကယ်တော့တိတ်ပျော်စရာကောင်းတာပါအေး။ကျွန်တော်မှတ်မိသေးတယ်။တညာလာတာလိုက်တာ။လာမင်းကဝိုင်းဆက်မှဲ့ရုံလုံးတိတ်လည်းမရှိဘူး။မိုးကပြလဲနေတာပဲ။ကြည်နေတာပဲ။ခြံမြောက်ဘက်ကဖြတ်သွားတဲ့ချောင်းမှာငားရစ်တဲ့ညပေါ့။ကိန်းလေးကပြောတယ်။ကျွန်တော်ညတိုင်းငါတော့ခက်တာမရသေးဘူးတဲ့ညဒီရင်နဲ့လိုက်ပြီးငါရစ်တက်မှာတော့အသေးချာပဲဒီညဆရာလိုက်ပါလားလို့ခေါ်ခေါ်နေတယ်နှစ်ညသုံးညကျွန်တော်လိုက်သွားတယ်အဲ့ဒီညကျတော့ရှားတော့မှာပဲလို့ကိန်းလေးကလည်းထင်တယ်ကျွန်တော်ကလည်းထင်တယ်နုနုကိုဒီညလိုက်ခဲ့ပါကွယ်လာတာလို့မောင်းနေလန်းရှားရတာနဲ့ပဲပျော်စရာကောင်းပါတယ်လို့ဆိုတော့မလိုက်ဘူးဗျကျွန်တော်နဲ့ကိန်းလေးသွားကြတော့လာကတာလိုက်တာညာကအေးမြနေလိုက်တာလေအလိုမေညာ12နာရီကျော်ပေါ့ကျွန်တော်တို့ငားခက်ကြတာရေးမပါပဲငားကြီးခက်လို့ရတယ်ထင်တာပဲငွေရောင်လက်နေတဲ့ဖြစ်ဖြစ်လူနေတဲ့ငားတွေချောင်းတွေကခက်ခက်ပြီးတောင်းတဲ့ထဲတာဘယ်နှတောင်းမှမသိပါဘူးငားတွေကလည်းကျွန်တော်ဖို့လိုချင်လို့မဟုတ်ပါဘူးကောင်းလေးပဲအကုန်ပေးလိုက်တယ်ဒါပေမဲ့အဲ့ဒီညကိုကျွန်တော်မမေ့နိုင်ဘူးတဘာဝလောကရဲ့တာသမီစစ်စစ်အဖြစ်ကြီးဖြစ်လိုက်ရတယ်ကျွန်တော်အိမ်ပြန်ရောက်တော့မိုးလင်းကနေပါပြီ။နုနုကငိုနေပြီ။ဒေါသလည်းအယံကြီးနေတာပဲ။ကျွန်တော်ချစ်တဲ့မိန်းကလေးစီမအဲ့ဒီလိုကြမ်းတမ်းခက်ထန်လာတဲ့ဒေါသကိုတွေ့တော့ကြောက်လေကြောက်သွားတယ်။စိတ်လည်းပြတ်တယ်။အချစ်လျှော့ခြင်းနဲ့။န
နုနုကကျွန်တော်ကိုသူတယောက်တည်းထားခဲ့ရမလားလို့အပြစ်တင်နေငါသားခတ်တယ်ဆိုတော့တငါသေးလုံးမလို့လာတယ်ငါရွေပေးလိုက်ပြီဆိုတော့အချင်းဒီအချင်းဖြိုးရမလားဆိုပြီးအော်ဟစ်ဆိုပူတယ်ကျွန်တော်ကနုရဲ့အထဲကကလေးပါဒေါသကြီးနေတတ်ပါမယ်လို့ပြောမိရောကျွန်တော်ကိုပါလန့်ရိုက်တာပါပဲကျွန်တော်ကတော့ပါမှာလက်ငါးချောင်းရထင်လေအသားနာလာတယ်မထင်ပါဘူးနုနုဟာငါ့ကိုမယူသေးတော့ဘူးငါအချစ်ကိုမယူသေးတော့ဘူးလို့သာယူချုံမရဖြစ်တဲ့အဲ့လိုပြန်ပြောတော့ထိုင်ရှိခိုးနေရမှလာတယ်ကျွန်တော်ကိုနုနုနားမလဲတာအမှန်ပဲနုနုနဲ့ကျွန်တော်တို့ကိစ္စမှာကျွန်တော်ဟာမလွန်ပါဘူးလို့ရှင်းနေတာမဟုတ်ပါဘူးအေးရဲ့ကျွန်တော်အများကြီးလွန်နိုင်ပါတယ်တကူကောင်းဆန်နိုင်ပါတယ်ဒါပေမဲ့တခါမှတော့ကျွန်တော်ဟာနုနုအတွက်ဘယ်တော့မှမလုပ်ဘူးတဲ့အလုပ်တစ်ခုကိုစူးစမ်းလုပ်ကြည့်ဘူးတယ်အေးလေနုနုအတွက်ဟုတ်ချင်ပါလေဟုတ်ပါပါကျွန်တော်စမ်းသက်ကြည့်တာဖြစ်နိုင်ပါတယ်တခွဲခွဲမှာသူ့တေသနာလုပ်ကြည့်သလိုပေါ့နုနုမပြောပြဘူးလားဘာဖြစ်လို့မပြောပါလဲသူအပြစ်ခင်ချင်လို့လားဒါမှမဟုတ်ကျွန်တော်မအောင်မြင်လိုက်တဲ့ကိစ္စမျိုးရှက်လို့လားကျွန်တော်စဉ်းစားအောင်ကျွန်တော်လာခစားဝင်လို့တဲ့အစိုးရဝင်ငွေအစိုးရငွေစင်းနဲ့ဂိုင်းနဲ့ဌာနတစ်ခုပါပဲအေးတိတာပဲကျွန်တော်ကဆယ်တန်းဖြီတုန်းကဘလို့ခြေကျော်လက်ချော်ဖြစ်ပြီးတင်ချကုန်တူရခဲ့ရဆိုတာအခုထိမပြောပြတတ်ပေမဲ့ဆက်လေးနဲ့ကိုပေါင်းဖို့ရတော့အင်မတန်ဝင်လေးတဲ့သူတငယ်ချင်းတယောက်အလုတ်သွားတဲ့နေရာမှာအလုတ်ထွက်သွားတဲ့နေရာမှာကျွန်တော်ဝင်လုပ်လိုက်ရတယ်တငယ်ချင်းကအလုတ်လွှဲသွားတဲ့အခါစည်ရင်းတွေကတမျိုးဖြစ်နေတယ်။ကျွန်တော်ကတော့ရားတင်တာထက်အလကားပူရတာကိုကြိုက်ဖို့ကောင်းနေမှထင်ပါဘူး။ပြောနေရရင်တော့ရှက်ဖွယ်ထင်ပါတယ်။တငယ်ချင်းကတော့ပုံမနေပါနဲ့ကွာဆိုပြီးကျွန်တော်ပခုံးကိုလက်နဲ့နာနာဖြစ်ပြီးတွားတော့တာပါပဲ။ပြီးတော့ဟောင်ကောင်ကိုထွက်သွားပြီးအလုတ်လုံနေတယ်လို့ကြားတာပါပဲ။နှစ်လကျော်လောက်ကြာတော့အစိုးရငွေအလဲသုံးစားမှုဆိုလာပါလား။အဲ့ဒီအမှုနဲ့ကျွန်တော်ကိုဖန်တော့တာပါပဲတရားရုံးမှာကျွန်တော်ဟာလူပြက်ပဲလူတွေကတိတ်ရဲကြတယ်ကျွန်တော်စင်ရင်အင်းမာတာကိုသူတို့ရေတာမဟုတ်ဘူးကျွန်တော်ကရှေးကအလုတ်လွှဲသွားပြီးဟောင်ကောင်ကိုထွက်သွားတဲ့လူကိုတငယ်ချင်းလို့ခေါ်တာယုံသေးတာကိုရေကြတာဒါရေစရာမဟုတ်ဘူးလို့ထင်တာပါပဲတငယ်ချင်းကိုကျွန်တော်တွေ့ချင်သေးတယ်သူကျွန်တော်ကိုလိန်သွားတယ်ကြောက်ချသွားတယ်လို့ကျွန်တော်မထင်နိုင်သေးဘူးတငယ်ချင်းနဲ့ရင်ဆိုင်တွေ့ပြီးမှကျွန်တော်ဆုံးဖြတ်ခြင်းနဲ့ပြီးတော့သူတီလိုလှုပ်ဖို့လည်းအကြောင်းမရှိပါဘူးလူရင်းမှကြီးပဲကျွန်တော်အပေါ်လှုပ်လိုက်မယ်လို့လည်းမထင်ပါဘူးလှုပ်ရင်လည်းသူ့မှာအကြောင်းပြချက်လုံလုံလောက်လောက်ရှိလိမ့်မယ်ရှိရမှာမို့တင်အပြစ်ဆိုစရာရှိနိုင်မယ်မဟုတ်ပါဘူးကျွန်တော်သူ့ကိုတနာချင်တာပါပဲသူ့အစားတရားရုံးကိုရောက်ရတာထက်ကောင်းတဲ့အကူအညီပေးလိုက်ခြင်းနဲ့သူတကယ်ရောစရာရှိနေတယ်ဆိုရင်တော့ကျွန်တော်အိမ်ချမ်းကလေးနဲ့အိမ်ရောက်ပြီးပေးလိုက်နိုင်တာပဲကဘာပေါ်မှာပစ္စည်းပစ္စည်းအလုံးဟာလူအလုံးအတွက်မဟုတ်လားကဘာပစ္စည်းတွေကကြံ့ရင်နေဦးမှာပါလူတွေကတည်သွားကြမှာပါမွေးလာတဲ့လူတွေကပိုင်ကြအောင်မှာပါကျွန်တော်လဲကိုကိုကိုရေတာပါပဲရေတာကတော့ကျွန်တော်စည်ရင်အင်ဌာနမှာဝေလုံးမိတာရေတာပါကျွန်တော်ဆယ်တဲ့အောင်လမတ်ကတင်ချကုန်လို့ဆိုတဲ့ဇလုံးတွေကိုရေတာပါကျွန်တော်တင်ချဖြင်းတာမှန်ပါလျက်ချက်ကန်းဆန်ယူတို့မိတာကဖြစ်လို့မရတဲ့ဂုံတူဝိသေသနာဖြစ်နေတာကိုရဲတာပါကျွန်တော်အတွက်အလုံးအတွက်လည်းဒီလိုပါပဲစက္ကူတစားဟာလူတက်အရေးကြီးနေတာစက္ကူတစားကလူတက်အမှန်တရားအစ်စ်ဖြစ်နေတာကိုရဲချင်တာပါကျွန်တော်အလုပ်ကိုရှာပြီးလွှဲပေးသွားတဲ့တငယ်ချင်းအပေါ်ကျွန်တော်မဆုံးဖြတ်သေးတာကတော့ရဲစရာမဟုတ်ဘူးလို့ထင်ပါတယ်ရဲမဲအစားကျွန်တော်နဲ့သဘောချင်းတိုက်ဆိုင်ကြဖို့ကောင်းတယ်ထောက်ခံကြဖို့ကောင်းတယ်ပြီးတော့ဆွဆွဲတာနဲ့အပြစ်ရှိတာတခြားစီပဲမဟုတ်ဘူးလားအေးတူတူပဲသာဆိုရင်အဆွတ်အဆွဲခံရတဲ့ကျွန်တော်ဟာအပြစ်ရှိတာပေါ့အေးလေအပြစ်ရှိတယ်လို့ထင်နေတဲ့သူတွေအများကြီးရှိမှာပဲကျွန်တော်ရုံးမင်းတစ်ထိုင်အပြစ်ရတယ်အလုပ်ပြုတ်သွားတယ်ဘာတွေရွတ်ဖက်နေကြတယ်တော့နားမထောင်လိုက်ပါဘူးစီရင်ချက်ချတာဖက်ပြတာမကြားလိုက်ပါဘူးကျွန်တော်စဉ်းစားနေတာကတော့ထောင်သုံးလလောက်ကြရင်ကောင်းပါလို့တန်တိုင်းအနောက်ကလူတွေနဲ့နေဘူးလိုက်ခြင်းနဲ့နည်းနည်းလေးလာကြည့်ခြင်းနဲ့ပင်မစင်းရရမှလည်းမကြောက်ပါဘူးကျွန်တော်လက်တွေကမြေပေါက်နေကြပဲမပြုံးပါနဲ့အေးရဲ့ကျွန်တော်ပကြီကားတွေရောင်းရတာဆယ်နှစ်မရှိသေးပါဘူးအခုလည်းကရင်လေးနဲ့မြေဝိုင်းပေါက်နေတာပါပဲတရားသူကြီးကမေးတယ်ခမည်းမဘာပြောစရာရှိသေးလဲတဲ့ကျွန်တော်လည်းစိတ်ထဲရှိရာထွက်သွားမိတယ်ကျွန်တော်ထောင်သုံးလလောက်ကြာကျင်တယ်လို့ဘယ်လိုနေလဲလို့သိကျင်လို့ဆိုတော့ဘာပြောလဲသိလား
အယူထောင်မဲ့ဖြစ်နိုင်မဲ့ဗျာကျွန်တော်ကပြောလိုက်တယ်အပန်းမကြီးပါဘူးဒါလည်းလစ်လျာစရာပဲလို့ဘဝနဲ့နေဆက်ရတာကောင်းပါတယ်လို့ပဲကျွန်တော်ကအဲ့ဒီအတိုင်းရင်းရင်းချင်းချင်းပြောတာအမှန်ပါပဲဒါပေမဲ့ရုံးတော်ကမယုံသိမှုနဲ့တန်ချလိုက်သေးတယ်ထောင်ကိုတော့မပို့ပေးဘူးနုနုကျွန်တော်တို့ဒါလေးကိုကိုဝင်ဆောင်တဲ့အခါကျတော့ကျွန်တော်အပျော်ဆုံးပဲနုနုဟာလှလိုက်တာဗျာအဲ့ဒီအချိန်လောက်သူတခါမှမလောက်ဘူးထင်တာပဲမျက်နှာလေးဆိုဝင်းလို့အသားကလေးလဲဝါလို့ခလေးပုတ်အင်ကြီးကလေးတွေချုံလိုက်သုံးမွေထိုးလိုက်ဂုံးဆောင်ဝဲလိုက်နဲ့ပွားများလာတဲ့အချစ်တွေအတွက်ပြင်ဆင်နေတာမြင်ရတာတကယ်ပျော်စရာကောင်းနေတားလေးမွေးတဲ့အချိန်မှာကျွန်တော်ပကြီးစရာတကယ်ဖြစ်လာတာပဲတားနဲ့မိခင်ဆိုတာတွေအများကြီးကျွန်တော်ဆွဲခဲ့တယ်တကယ်တော့အေရီအိုရင်ထဲမှာတားအမိဆိုပြီးနာမည်ပေးလိုက်တော့တော်တော်အပြောဆိုခံရတယ်ခရီးယံဘာသာနဲ့ဆန့်ကျင်နေဆိုပြီးတော့ပေါ့နုနဲ့ခလေးရဲ့ပုံတွေကိုအဝတ်မပါပဲကြီးဆွဲခဲ့တယ်ဒါကိုနုနုကမကျင်တတ်ဘူးဗျအဲ့ဒီတစ်ချက်မှာကျွန်တော်တော်တော်တကူကောင်းဆန့်ခဲ့တယ်ထင်ပါရဲ့ဒါပေမဲ့လူဟာအချစ်အတွက်ငကိုတဘာဝအမိမွေတိုင်းဘဝကိုပြန်ရောက်ရတာအမှန်ပါပဲစိတ်ရောရုပ်ရောပေါ့ဒါနဲ့အချစ်အတွက်အဝတ်လေးရတယ်လို့ခလေးနိုးတိုက်နေပုံတဘောပြပွဲတင်လိုက်တာနာမည်ပြင်ခိုင်းနေပြကျွန်တော်မပြင်နိုင်ဘူးဒါနဲ့အိမ်ပြန်ယူလာတယ်ညဉ့်ညံတဲ့စိတ်ကိုတော့ညဉ့်ညံတဲ့အတွေ့အထိနဲ့ထားခဲ့တယ်မရှင်းပြပါဘူးကျွန်တော်ဘာသာကတော့အဲ့ဒီပုံကိုတော်တော်ကြိုက်တယ်အလားတရက်ကိုကန့်အားလို့ဆိုပိုင်ဆိုင်လိုက်ခြင်းလို့ထင်တယ်ဒါပေမဲ့နုနုကစိတ်ဆိုးပြန်တယ်ဘာဖြစ်လို့လဲတော့နားမလည်လိုက်ပါဘူးတရင်ကြပြီးဝယ်ခြင်းတဲ့သူလိုက်လာတော့နုနုကျေနပ်သွားပြန်တယ်ကျွန်တော်တော့ထင်တယ်ကျွန်တော်ထင်တော့နုနုဟာပကြီကအယောင်ဝယ်ဖြစ်တာကိုတော့သဘောကျတယ်ဒါပါပဲဒီတော့ကျွန်တော်ဝမ်းနေတယ်အဲ့ဒီပကြီကအတွက်ကျွန်တော်တို့တော်တော်စကားများရတယ်ကျွန်တော်မယောင်းချင်ဘူးနုနုကငွေလိုနေတာကြီးပဲအိမ်မှာစားစရာလည်းအပြည့်ရှိရတယ်နုနုကတော့တားရဲ့ဘဝအတွက်ပြင်ဆင်နေပေါ့ကောင်းပြီတားကိုဘယ်လိုမွေးမလဲလို့ကျွန်တော်တို့ဆွေးနွေးကြတယ်ဘယ်ကိုမှတော့မရောက်ပါဘူးဘာကြောင့်လဲဆိုတော့နုနုဟာကျွန်တော်သားကိုကျွန်တော်နဲ့မတူစေရဘူးဆိုတာအရင်ခံထားလို့ဖြစ်သည်ကျွန်တော်ကတော့နုနုကိုအဖို့အဖြစ်မမျော်လင့်တော့ဘူးဆိုတဲ့တနေ့မှာသားကအဖို့ဖြစ်လာမယ်လို့ထင်စားထားတယ်အဖို့ဖြစ်လာခြင်းနဲ့ဆိုတာလဲကျွန်တော်ကိုနားလဲစေချင်တာပါပဲကျွန်တော်နဲ့တူစေချင်တာမဟုတ်ပါဘူးမတူရဘူးလို့လည်းမဟုတ်ဘူးသားကိုလွတ်လပ်ခွင့်ပေးခြင်းနဲ့သူဖြစ်ချင်တာဖြစ်ရမယ်လုပ်ချင်တာလုပ်ရမယ်သားရဲ့စိတ်ကူးကိုကျွန်တော်ယုံကြည်ခြင်းနဲ့ตาเยลูกอภิษกูเหม่อตรีเดคลีหามีบะนบาลงเยปายไซเนผิดสีมะหอบูเฉเลเสียมะหอบูตะตี้ตะชาผิดทนยามเมลูกบวะตะเยผิดเดมีบะกากุญียงทอกบั่นยงเมนุนุกาญิ้นเปียนเนจโนหาตาวินเมเดเดคลีโกผิดสีเดเดนุนุกาคลีโกซีกันจี้ตรีเนฉุ่ยเฉลาราเมียเดเสมจันตะเสียตะเกก้องเนเอเยဟိုဟာမလုပ်ရဘူးဒီဟာမကန်ရဘူးနဲ့ကျွန်တော်နဲ့ရံဖြစ်လိုက်ရင်ခလေးကိုမဲရဲချင်းရိုက်နေပြန်ရောကိုယ့်ရင်ကဖြစ်တဲ့ခလေးကိုအသားနာအောင်လှုပ်ရလိုက်တာဗျာတခါခလေးကပကံခွဲလို့လက်ဖျားကိုရိုက်တော့ကျွန်တော်ကပြောမိတယ်ပကံတစ်ချက်ဟာခလေးစိတ်တစ်ချက်နာချင်းသွားတာရဲ့ဆယ်ပုံတစ်ပုံအဖိုးမတန်ပါဘူးလူဟာပစ္စည်းရဲ့ကြုံမဟုတ်ဘူးဆိုတော့ကျွန်တော်ချစ်တဲ့နှလုံးပူနွေးမယ်ထင်ရတဲ့စိတ်ထားနုညံ့ပြောပြောင်းနဲ့ခဏခဏငုံတတ်တဲ့နုနုဟာဘာလို့တင်တင်တလဲကျွန်တော်ဆုတ်တံပြားကြီးကိုဆင်းမဲ့နစ်ပြီးကျွန်တော်မယောင်းရက်လို့ထားတဲ့အဝိလိယတီဆိုတဲ့ပကြီကားကိုကြက်ချေခက်ပြစ်လိုက်တယ်ကျွန်တော်မတားပါဘူးကြည့်နေလိုက်တယ်စိတ်လည်းမစိုးပါဘူးအံ့ဩတယ်ငိုချင်တယ်ဒါပါပဲနုနုကတော့ပြောတယ်ရှင့်မှာထိခိုက်စရာအသေးနှလုံးမှမရှိပဲအင်းဆက်ဆက်နဲ့ကြည့်နေနိုင်တာပေါ့တယ်ကျွန်တော်စဉ်းစားတယ်နုနုဟာကြမ်းတမ်းနဲ့မိန်းကလေးမဟုတ်ခဲ့ဘူးမိမပီတာတာတော့မှန်တယ်အနှဲငယ်တေးနှုတ်တယ်သို့ပေမဲ့ပျော်ပြောင်းတယ်ချစ်ခင်တတ်တယ်ကျွန်တော်ကဘာမှဂရိများစွာပေးခြင်းမရှိပဲကျွန်တော်နောက်ကိုလိုက်လာတယ်မြို့ဆန်နဲ့သူ့အဆောင်ရောင်တွေကိုခွဲခောက်ခဲ့ပြီဒီမယန်းချံမြို့စုံမှာလာနေတယ်သူ့ဘက်ကအများကြီးစူးစားခဲ့တယ်ဆိုရမှာပေါ့ကျွန်တော်တို့နေရာကိုပေါင်းဆက်လိုက်တာဟာအပေါင်းလက္ခဏာမထွက်တော့ဘဲအနှုတ်လက္ခဏာထွက်နေပြီလားကျွန်တော်အလိုကိုလိုက်ပြီးနေစီရဲ့ဆက်ခလေးနို့တိုင်းထိုင်နေခဲ့တာတွေကိုသတိရတယ်အဲ့ဒီပုံဖြစ်အောင်
သူဟာအင်မတန်စိတ်ရှိလက်ရှိနဲ့ပုံတူဆွဲခံခဲ့တယ်။ပြုံပြုံကလေးနေခဲ့တယ်။ကျွန်တော်ကြည့်များတာလဲအေးတည်တာပဲ။နုနုသိခံတာလဲအမှန်ပါပဲ။တနေ့တနေ့ထိုင်ပြီးအပြုံးကလေးနဲ့ခလေးပွေပြီးကိုဟန်ပြခဲ့တယ်။ကျွန်တော်ကိုအများကြီးပေးလိုက်တယ်။သို့ပေမဲ့ဆေးမဲနဲ့ကြက်ချေကပ်ပြီးပေးပြီးသားကိုပြန်ယူသွားပြန်တယ်။အဲ့ဒီပကြီးကားကိုအဲ့ခန်းထဲကနေအိတ်ခန်းထဲရွှေ့လိုက်တယ်။အဲ့ရခေါင်းရင်းမှာထားလိုက်တယ်။အဲ့ဒါကျွန်တော်ရဲ့အမထင်ပါရဲ့ခေါင်းရင်းက6လက်နေတဲ့ပုံကြောင့်ကျွန်တော်နဲ့နှုတ်ဟာပွေးပိုက်နီလျက်ကခွာလိုက်ကြတယ်နန်းရှုပ်နီလျက်ကခွဲလိုက်ကြတယ်လာရောင်ကျဲရောင်မထိုးနိုင်တဲ့မှောင်ပိုက်တဲ့တခါတလေညများမှသာကျွန်တော်တို့ဟာပြန်လဲရင်းနှီးပြီးအလင်းရောင်တန်းလာပြန်တော့ပြန်လဲစိန်ကသွားကြတာပါပဲနှုတ်နှုတ်မှလည်းတာမန်မိန်းမတို့ရဲ့မာနခေါ်မလားခေါင်းမာတယ်ခေါ်မလားအဲ့ဒါရှိတယ်။သူဟာသူ့သားကိုပို့ပြီးတင်းတင်းကြပ်ကြပ်လှုပ်လာတယ်။ကျွန်တော်ဝယ်ပေးထားတဲ့စုတ်တံကိုင်းရင်ပေးတယ်။ပလတ်စတာရှုံကိုယွန်စရာပတလာခောက်ရင်နာကြီးတယ်ဆိုပြီးခလေးကိုကာကြီးခခွေးနဲ့ ABCD သားအတင်းတင်တော့တာပါပဲ။မနဲ့မိုးလေးရင်ခလေးကိုလမ်းလျှောက်တင်ခွင့်ခေါ်ခွင့်ကျွန်တော်မရတော့ဘူး။နုနုဟာမပြောဘူး။သူပြောအောင်ဘလို့လို့ရမလဲလို့ကျွန်တော်စဉ်းစားတယ်။နုနုဘာလို့ချင်လဲလို့စဉ်းစားတယ်။နုနုဘာမှမလုပ်ချင်ဘူးဗျလူဘဝမှာသူ့လုပ်စရာဘာမှမရှိဘူးအနည်းဆုံးဘီအောင်နေလိုက်ပြီးမှကျွန်တော်တို့ယူလိုက်ကြရင်သူဟာကြောင်းစရာမှာရောဝင်တော့စသည်ဖြင့်လုပ်စရာအလုပ်တစ်ခုခုထူးထူးဆန်းဆန်းမဟုတ်ရင်တော့ရှိနေရင်တက်တာမှာပဲကြည်နူးမှုဆိုတာသူမရနိုင်ရှာဘူးကျွန်တော်သင်ပေးချင်ပါရဲ့တခါရွာဆုံးကားကြိုင်ကိုအတင်းခေါ်သွားမိတယ်နှွေကုံစားနေရောင်ဖြတ်ဖြတ်သားတယ်တမနဲ့ခင်ပါပဲမှတ်မိပါရဲ့ကြိုင်ဘူးမှာကွိကွိကောက်ကောက်ပေါက်နေတဲ့အမျိုးမီလဲကျွန်တော်မသိတဲ့တစ်ပင်ကတည့်ရတည်းလေဝဲတိုင်းကျွေနေတယ်ဝါဖန်ဖန်စိမ့်လက်လက်အရွက်ကလေးတွေပတ်ချလဲပြီးစောင်းရွှေရွှေနဲ့ရေပြင်ပေါ်ကျွေကြတယ်လှလိုက်တာဗျပြောမပြနိုင်လောက်အောင်ပါပဲအဲ့ဒီအလှကိုကျွန်တော်ခုတည်းတည်းဆွဲလို့မရသေးဘူးဥပမာကတော့စီလျော်ပါမလားမသိဘူးဒါပေမဲ့ကျွန်တော်ကတော့နားထဲမှာနတ်ဆောင်ညင်းတန်ကြားလိုက်ရတယ်လို့ပဲနတ်ဆောင်ညင်းတန်ကိုမဆွဲရသေးပေမဲ့ကျွန်တော်နာမည်ပေးထားတယ်။နှုတ်ရဲ့ကြည့်ပါဦးလို့ကျွန်တော်ပြောမိပေမဲ့နုနုကတမန်ကရှန်ကပဲဗျ။ तू ဘာမှမမြင်လိုက်ဘူး။ကျွန်တော်တော့အိတ်မပြောတဲ့ညတွေစိတ်လေတဲ့အခါတွေမှာအဲ့ဒီစိတ်မျက်စိတွေကပုံကိုပြန်မြင်အောင်လိုက်ရင်တည်ငြိမ်သွားတာပဲ။မျက်ရည်လည်းကျလာတယ်။အမန်တရားနဲ့နီးစပ်လာတယ်။အလားကိုမမြင်တဲ့သူဟာအချစ်ဆိုတာကောရှိပါမလားတော်တယ်ကတလိမ့်ဆန်တွေဟာနေထွက်လာတာလာတက်လာတာမိုးပေါက်တွေကျဲကြတာတစ်ပင်တစ်ရေတက်လာတာနဲ့ရင်းနှီးပေမဲ့အလှကိုမမြင်ကြဘူးအချစ်ဆိုတာမရှိဘူးတတ်မှတ်တာကိုလည်းရင်းနှီးတာပဲရှိမယ်တလိမ့်ဆန်လောကမှာတစ္ဆာတရားဆိုတာမရှိဘူးတကယ်ပဲနုနုကိုကျွန်တော်အထင်သေးလာတယ်တာမန်အချင်းကြီးမိန်းမတယောက်လိုပဲမြင်လာတယ်သူကလည်းကျွန်တော်ကိုအထင်သေးတာပဲလက်တွေ့မဆန်သူပေါ့ကျွန်တော်အချစ်ကိုတော့လူကိုချစ်တာမဟုတ်အချစ်ဆိုတဲ့တရားကိုချစ်နေတာစိတ်ကူးရင်နေတာตายရနေတာလို့ဆွဆွဲလာတယ်နောက်ဆုံးတော့အချစ်စာရတာမကောင်းဘူးလို့တော့ထိပါလာပါတော့တယ်အဲ့ဒီအဖြစ်ဖြစ်ရတာကတော့နုနုပဲတော့မှနားလည်နိုင်မည်မဟုတ်ပေမဲ့အေးတော့နားလည်မယ်ထင်တာပဲမယန်းချံမြောက်ဖက်ရွာမှာအငိမ့်ဘွဲတွေအများကြီးရှိတယ်ဗျဆိုင်းပုတ်တွေစီနေတာပဲဇမင်းသားတွေလည်းတော်တော်ထွက်တယ်အဲ့ဒီရွာကအငိမ့်တမလီတယောက်ကိုကျွန်တော်ခေါ်ပြီးပတ်ချလဲကခိုင်းပြီးလှုပ်ရှားနေတဲ့ကဟန်ကိုကျွန်တော်ဆွဲယူရယ်ကလေးမက15နှစ်လောက်ရှိအောင်မေးတေးသေးသေးတော်ဖြူဖြူကလေးကလေးငယ်လေးလိုပဲဖွဲ့ဖွဲ့ပြူပြူနည်းနည်းမှမရှိပါဘူးလှလှပါပါချီချီလင်းလင်းကလေးပါပဲတော်တော်ချစ်စရာကောင်းတယ်အကလည်းအင်မတန်ညက်တယ်ကြော့ရှင်နေပီတာတယ်ပတ်ဆက်လဲတိတ်မပေးရဘူးဗျကျွန်တော်ကလည်းမနေနိုင်လို့သာပကြီဆွဲနေတာပကြီဆရာမမဖြစ်သေးတာနုနုကိုတော့မောင်ပကြီဆွဲမယ်လို့ရေရေပြောဝန်တာမဟုတ်ဘူးကောင်မလေးကတာကြည့်လို့ကောင်းလို့ပါလို့မရေမရပြောပြီးတိတ်ကွေဖွင့်ပြီးကခိုင်းပြီးခဲနဲ့ချစ်နေတာကတော်တော်ကြာနေတာကိုနုနုကထုံးစံအတိုင်းညှို့ဆူနေတာပါပဲတနေ့တော့ကျွန်တော်လူရာကိုရခဲ့တယ်ဂျိုးဖြူကလေးအတောင်ပံခက်တန်းလေးပြာဝဲဟန်တိတ်ကိုင်းညိုဟန်ကြာဘူးငုံအလာဟန်တွေကလေးမလေးကပြနေတာကိုခဲနဲ့ပုံအမျိုးမျိုးကူးနေရကခဲနဲ့ပုံအမျိုးမျိုးကူးယူနေရကစီစေးဖြစ်သွားတယ်ပ
ပုံကခက်သေးသေးပေမဲ့သုံးပုံတီတီရှားလိုက်တယ်။ပကြီကားဟာလှုပ်ရှားနေတယ်။လက်ကလေးတွေဟာကခုံလို့နေတယ်။ပြန်ဝဲနေတယ်၊ကော့နေတယ်။ကျွန်တော်ဝမ်းသာလုံလို့ကလေးမလေးကိုအငိမ့်ကရင်ဝေဖို့ရွှေချီနိုးထမိန်ဝယ်ပေးလိုက်တယ်။ညီမအရွယ်၊သူမကလေးအရွယ်ပေမဲ့ပူစော်တဲ့သဘောပါပဲ။ဒီတက်မကပေးချင်ပါသေးတယ်။နူနူကတော့ခက်စင်းစင်းကြည့်နေတယ်ပေါ့ဗျာ။ဒါပေမဲ့တော်ပြီစေတဇံမှာထမတုတ်နိုင်တော့ဘူးမတိုးတတ်တော့ဘူးဟုဆုံးဖြတ်ပြီးစိတ်အေးချမ်းသွားတဲ့အချိန်မှာစိတ်အေးချမ်းသွားတဲ့တနေ့မှာပကြီကားပေါ်ကနူးညံ့ပျော်ပြောင်းနဲ့ဝဲပြက်နေတဲ့အငိမ့်သမလက်ကလေးတွေကိုကျွန်တော်နမ်းလိုက်မိရင်တော့နူနူဟာကျွန်တော်အချင်းစာရိတ္တကိုထိပါပြောတော့တာပါပဲနူနူကပြောတယ်လူအစ်စ်ကိုပုံနှမ်းလို့တော့မကောင်းဘူးလားတဲ့မနှမ်းချင်ဘူးလားတဲ့ကျွန်တော်လည်းအတက်နိုင်ဆုံးမှန်ရာကိုပြောချင်တဲ့သူဆိုတော့အေးကွာအဲ့ဒီကလေးမလေးကိုအင်မတန်လအောင်ကပီးတဲ့အခါမျိုးမှာအားရပါရပွေဖက်ပြီးနှစ်ဖူးကလေးနမ်းလိုက်ခြင်းနဲ့သူ့နှစ်ဖူးကလေးမှာချွေးဆုနေတယ်လို့ပြောမိတယ်ပြီးတော့ကောင်းမောင်လို့နုနုကမေးတော့ပြီးတော့ပန်းဆိုင်အိုတွေကနှင်းစီငုံကလေးပွင့်အားလာလဲမောင်နှမ်းမိတယ်ตาကလေးတချင်းဆူတဲ့အခါလဲမောင်နှမ်းမိမယ်နို့မောင်ကိုနားလဲလာတဲ့အခါမှာလဲမောင်နမ်းမိပါပဲလို့ဖြေလိုက်တယ်။မောင်ကအလှမြင်ရင်နမ်းကျင်တဲ့သူဆိုပါတော့လို့နုနုကတယောတဲ့အခါကျွန်တော်ကဒါအပြစ်မဟုတ်ဘူးနုရဲ့အဲ့ဒီအလှကိုမြင်တဲ့အခါမောင်ဟာလည်းမောင်မဟုတ်တော့ဘူး။ဟောဒီဘဝဟောဒီကဘာမှာလူဖြစ်နေတာလည်းမဟုတ်တော့ဘူး။အင်မတန်စင်ကြယ်တဲ့အဖြစ်ပါလို့ဆိုတော့နုနုကနားမလည်တာလားမယုံတာလားမသိဘူးခေါင်းခါနေတယ်။အဲ့ဒီအလှကိုရှင်းမှုရတာကောင်းပြီးရင်ကောင်းရင်နဲ့မခွဲနိုင်မခွာရဲဖြစ်တော့မှမဟုတ်ဘူးလားလို့နုကပြောတော့ရေဘူးရအဖြစ်ဖြစ်နိုင်တာပြောရတာမဟုတ်လားနန်းနမိတ်တတ်မှတ်ထားတာလည်းရှိတာပေါ့နုနုကတော့ရေတယ်ဗျကျွန်တော်ကိုအချင်းစာရိတ္တမကောင်းတဲ့လူပျက်စီးတဲ့လူလို့ဆိုတယ်အချင်းစာရိတ္တဆိုတာလည်းနေရာမျိုးမျိုးခေတ်မျိုးမျိုးမှာလူတို့တတ်မှတ်ထားတဲ့စီကံပဲမဟုတ်လားပြောင်းလဲနေတတ်တာပဲရိုးဖြောက်ခြင်းသူမြတာဖြစ်ပါတယ်အချင်းစာရိတ္တကောင်းနေမကောင်းဘူးဆိုတာကျွန်တော်မှရှိပါဘူးကျွန်တော်နှစ်သက်သဘောကျသလိုသာသူများကိုမထီပါစေပဲနေချင်ပါတယ်ကျွန်တော်ကိုအချင်းစာရိတ္တပြက်တယ်လို့ပြောမဲ့အစားအချင်းစာရိတ္တအဆိုးအကောင်မတတ်မှတ်သူလို့ခေါ်ရင်ပုံမှန်ပဲထင်ပါရဲ့နုနုကတော့အငိမ့်သမလေးကိုအိမ်မလာနဲ့တော့လို့နှင်လိုက်တယ်ဒီနောက်တော့နုနုဟာတနာစရာကောင်းလာတယ်အယူပမာဖြစ်နေတယ်ကလေးကိုတော့ခရူးမဆိုင်နိုင်တော့ဘူးကျွန်တော်တို့ငွေလဲတော်တော်ကျက်တယ်။ခြံထဲမှာနှင်းစီတွေစိုက်တာလဲကုန်။စီစည်းတွေဝယ်ရတာလဲကျွန်တော်ကလောဘကြီးတော့ဝယ်လို့ပတ်ဆက်မလောက်နိုင်ဘူး။နုနုကမိမပီပီစကော့စီသွားခြင်းနဲ့လက်ဝတ်လက်စားမှတ်တယ်။ရုပ်ရှင်ကြည့်ခြင်းနဲ့ဆိုပြီးတတိရတာတော့အမှန်ပါပဲ။အဲ့လိုဖြစ်နေတော့နုနုကတငယ်ချင်းဟောင်းနေနဲ့ပြန်ပေါင်းပြီးထမင်းစားထွက်ဖို့တို့ပျော်ဝဲစားထွက်ဖို့တို့လာခေါ်တာနောက်လိုက်စားပြုလာတယ်။နုနုဒီလိုနေမှပျော်ရွှင်မယ်ဆိုရင်ကျွန်တော်ကြည်ပြုံုံမကဝမ်းနောက်သွားပါရဲ့နုနုမှာကျွန်တော်နဲ့မစီဆိုင်နဲ့မဆက်ဟနိုင်နဲ့အသွေးအခွက်တွေရှိမှာပေါ့ရှောက်ပက်ရအလေးရောက်နေတိုင်မိပြီးဖြိုးပြက်ဝင်းလက်လာတာကိုမညူစူတင့်ပါဘူးသူလူဘဝမှာနေထိုင်တက်လာတဲ့ထင်ပြီးကျွန်တော်ဝမ်းသာအားရနဲ့ပကြီကားတကားရောင်းရသမျှအကုန်သုံးဖြစ်ဖို့ပေးလိုက်သေးသည်2500လောက်ထင်ပါရဲ့နုနုကသူမတုံးချင်ပါဘူးဆိုပြီးตาလေးနာမည်နဲ့ဘန်မာငွေစုစည်းရင်ဖွင့်တဲ့ပထမတော့နုနုစိတ်ကောက်မှန်းသိတော့မသိပါဘူးသူသဘောကျရာလုပ်တဲ့အောင်းမိတာပဲကျွန်တော်ကထွေထွေရရလေးမစင်စားတတ်ဘူးမဟုတ်လားနုနုကသူ့အတွက်အကုန်ခံတဲ့လူရှိပါတယ်တဲ့သူ့မောင်နှဝင်းခွဲဆိုလားဘီလက်ကပြန်လာစားအင်ဂျင်နီယာကောင်လေးနဲ့တော်တော်တွဲနေတယ်ကောင်လေးကကိုပိုင်ဝက်ရှော့အကြီးအကျယ်ဖွင့်ထားပြီးလွတ်လပ်နေတော့နုနုကိုနှိမ့်တိုင်းလာခေါ်နေတာပေါ့နုနုလှလှပပဝစ်စာပြီးရေကောင်မောကနဲ့ထွက်လေလိုက်ရုပ်ရှင်ကြီးလိုက်ပွဲလန်းစပင်းနေသွားလိုက်လောက်တာမြင်ရတော့ကျွန်တော်စိတ်အေးသွားတယ်နုနုနှမျောတတ်တဲ့သူ့ခြေထောက်ကလေးတွေရှုံမပေးပဲကားစီးနေရတာလဲကျဉ်ညက်စရာပေါ့နုနုကကားမောင်းတွေဘာတွေပြန်ချစ်လို့ဟန်ကြနေတယ်တညာတော့တနိုင်ခွဲမှပြန်လာကြတယ်ကျွန်တော်ကစိတ်နေနေဘူးလို့ထိုင်ဆောင်နေပြီးကားမင်းမြင်တော့ဝမ်းသာအားရထွက်ကြတာပေါ့မောင်ကိုလေးကိုလည်းမပြန်နေတော့ကွာဒိုးစီပဲအိတ်တော့မင်းအိမ်ပြန်တော့တယောက်တည်းအခုတလောလမ်းခွေမှာဓမြတိုက်တယ်လူတယ်ကြားနေရလို့ပြောရတယ်နုနုကတော့အိမ်ရထဲမှာကျွန်တော်ကိုရန်ထောင်နေတော့တာပါပဲ
ကျွန်တော်စိတ်ထဲရှင်းလင်းပါလျက်နဲ့သူကရန်ထောင်နေမောင်နှမနှဝင်းခွဲပေမဲ့အရင်လိုပဲတဲ့ငငယ်ကလေးကအိမ်ချင်းကူပြီးနေလာခဲ့ကြတာတဲ့အေးပါအေးပါလို့ဆိုပေမဲ့ကျွန်တော်ရင်ဘက်ကိုထူတယ်ငိုတယ်ကြည့်နေရတယ်တဲ့ဗျာဒီလိုပဲမကြခဏမောင်နှမတော်တဲ့အချောင်းကြီးပဲပြောနေမျက်နှာပြက်နေတော့ကျွန်တော်ကပြောမိတယ်နုရဲ့စိတ်အေးထားပါမောင်နှုကိုဘယ်တော့မှမကောင်းမထင်ပါဘူးတကယ်တော့မောက်ကိုလေးနဲ့နုနဲ့မောင်နှမတော်တော်စရာမလိုပါဘူးသွားလာနေတာကိုပြောရင်ပြောနိုင်သလိုနေနိုင်ပါတယ်သူပေးတဲ့ခွင့်ရေးကိုမောင်မမပေးနိုင်တာပဲကိုပြီးတော့မောင်ကိုလေးနဲ့နုနဲ့ခလေးမွေးပြီးတော့နေနိုင်ကြပါတယ်ဒီလိုနေမှနုအဖိုးဖြစ်နိုင်မယ်ကျေနပ်နိုင်မယ်ထင်ရင်လို့ပြောလိုက်တယ်ဘာကြောင့်လဲဆိုတော့မောင်ကနုကိုလိုလားနေသေးတာကိုနုကိုစီးလူကန်းလို့လိုချင်နေသေးတာကိုလို့ပြောလိုက်တယ်နုနုကနှက်ခမ်းတော့အောင်ကြိုက်ပြီးဒီလိုလားဒါဖြစ်ရင်လေအဲ့ဒီလိုခလင်းမွေးနေုံနဲ့မောင်ကိုပါထားပြေခဲ့ရောတဲ့မောင်နှုကိုလွမ်းနေအောင်မပေါ်လို့ပြောလိုက်တယ်မောင်နှုကိုဆုံရှုံရပြီလို့တိမပေါ်လို့ပြောလိုက်တယ်ဒါပေမဲ့နှုတော်မှမောင်ကိုထားခဲ့မှဖြစ်မယ်ဆိုလေထားခဲ့ရမှာပေါ့မောင်မတားသင့်ပါဘူးလို့ပြောပါတယ်မောင်ကြည့်နေနိုင်တာပေါ့လို့နှုနှုကမေးပြန်တော့ကျွန်တော်ယုံကြည်တာကိုမလိမ်ညာနိုင်ပဲပြောရတယ်နုဟာမောင်နဲ့နုတို့ရဲ့ဘဝအတွက်တောင်မှကနုတယောက်ရဲ့ဘဝအတွက်ပါစဉ်းစားခွင့်ဆုံးဖြတ်ခွင့်ရှိတယ်လို့မောင်နဲ့မပြောတော့လို့နုထွက်သွားမယ်ဆိုရင်မောင်ကြည့်နေရုံအပြင်ဘာမှမတတ်နိုင်ဘူးလို့ကျွန်တော်ကနုနုကစိတ်ကားတဲ့သူတွေဗျကျွန်တော်ကတော့ကိုကိုကိုကြီးကျယ်လာတဲ့လူမဟုတ်နိုင်ပေမဲ့အ ਨੇ ဆုံးရင်ကျေးတဲ့လူသားတယောက်လိုပဲထင်ပါတယ်နောက်ဆုံးတော့နုနုဟာကျွန်တော်ကိုကိုစိတ်နှပါဒုက္ခပေးတဲ့လူလို့အမြင်မဲ့ပြီးခလေးကိုခေါ်ပြီးထွက်သွားတော့တာပါပဲကျွန်တော်မတားလိုက်ပါဘူး